ဟုတ်မင်္ဂလာပါဆရာမင်္ဂလာပါဟုတ်ကျွန်တော်နာမည်ကျော်စင်လက်ပါလက်ရှိကတော့ကျွန်တော်မိုင်ကျော်ပါဗောနော် HR အနေနဲ့ intern လုပ်နေပါတယ်ဆိုတော့ဒီနေ့မှာကျွန်တော်ကဒီဗောနောလူငယ်တွေအလုပ်ငန်းဝင်ဝင်မယ်ဆိုရင်ဗောနောကြုံတွေ့ရတဲ့ challenge တွေအဲ့ challenge တွေနဲ့ပတ်သက်ပြီးလူငယ်တွေစားဖို့ကျွန်တော်ကအာဆရာကိုမေးခွန်းလေးနည်းနည်းမေးချင်ပါတယ်ဟုတ်ကဲ့ပါမေးပါဗျာအောင်မိဘုံတစ်ခုပါဗောနော်ကျွန်တော်အလုပ်တစ်ခုကိုစပြီးရွေးချယ်တော့မယ်ဆိုရင်အာဘာတွေအဓိကတည်ထားတင်တယ်လဲဗောနော်ဆရာအလုပ်တစ်ခုကိုတွားလျှောက်ပြီးဗောနော်ဆိုလို့ရှိရင်မလျှောက်ခင်ကိုယ်တည်ထားမယ်အချက်တချို့လည်းရှိလို့တွားလျှောက်တဲ့အခါမှာလည်းတည်ထားမယ်အချက်တွေလည်းရှိတယ်ဗောနော်ဆိုတော့မလျှောက်ခင်ကတည်ထားမှာတော့ဒီ company ရဲ့ vision mission တွေကကိုရဘွားနေထိုင်မှုနဲ့ကိုင်ညီလားမကိုင်ညီလားဆိုတော့ကတိဖို့လွယ်တယ်ဆိုတော့ကိုလုပ်ချင်တဲ့အလုပ်တွေကိုဖြစ်ချင်တာတွေကအဲ့ဒီကုမ္ပဏီမှာလုပ်ခွင့်ရမှာလားမရဘူးလားဆိုတော့ကအဲ့ကုမ္ပဏီရဲ့ vision mission နဲ့ကိုရဘွားရဲ့တည်ချက်နဲ့ကကိုင်ညီမှုရှိပြီးဆိုတော့မှသာလေအဲ့ဒီကုမ္ပဏီမှာကိုကအလုပ်သွားရှောက်ဖို့လွယ်တယ်ဆိုတော့ပထမဆုံးတစ်ချက်ကတော့အဲ့ကုမ္ပဏီရဲ့ယက်တီတာဘယ်လိုပုံစံနဲ့အဲ့လုပ်ငန်းကယက်တီနေကြလဲကိုရဘွားနေထိုင်မှာပါသလဲပါလဲပေါ့နော်အဲ့နောက်ကိုချိတ်ဆက်ပြီးတော့မှကိုကတည်ထားဖို့လွယ်တယ်ပထမဆုံးတစ်ချက်ဒုတိယတစ်ချက်အလုပ်သွားရှောက်ပြီးပေါ့နော်အလုပ်ရပြီအင်တာဗျူးခေါ်ပြီဆိုတဲ့အခါမှာကိုဘက်ကပြင်ဆင်ထားဖို့လိုအပ်တာကခုနအရင်ရင်ရက်တရားပြောခဲ့တယ်ပေါ့နော်ကိုရအားသာချက်အားနာချက်တွေပြောလာတဲ့အခါမှာသူတို့မင်းနဲ့မိကုန်းနေရာဘာတွေရှိတယ်လဲဆိုတော့မိကုန်းမင်းမစားတွေကရှိနိုင်တယ်သူတို့စီကနေပြောမှာအနေထားပေါ်မှာလိုက်ပြီးတော့မှမိတဲ့မိကုန်းနေရှိတယ်ဆိုတော့ဒီမိကုန်းနေအားလုံးကိုကတက်နိုင်သမျှရှာဖွေပြီးတော့မှလေ့လာထားဖို့လိုအပ်ပါလိမ့်မယ်တော့လေ့လာထားဖို့ဆိုတာကကြိုတင်ပြင်ဆင်ထားဖို့လိုအပ်တယ်ခုနလိုအားနေချက်ကိုယ့်ရဲ့အားနေချက်တစ်ခုကိုကလူရှိရောက်မှပြောပါဆိုရင်ပြောဖို့အတွက်အရင်ခက်ခဲတဲ့မိကုန်းနဲ့မှအဖြေထဲမှာပါတယ်အားတာချက်လည်းအလားတူတူတယ်ဆိုတော့ဒီဟာတွေဆိုလို့ရှိရင်ကိုကကြိုတင်ပြီးတော့မှပြင်ဆင်ထားဖို့လိုအပ်တယ်ဒီကုမ္ပဏီကဘာတွေလုပ်နေတာလဲအဲ့ကုမ္ပဏီရဲ့လုပ်နေတဲ့အလုပ်တွေကိုကိုကသိချာကောင်းကောင်းလားရစားရှုပ်ထားဖို့လိုအပ်တယ်တော့ company ရဲ့ information တွေတရင်ချက်လက်တွေတည်ထားဖို့လိုအပ်တယ်ကိုကိုတိုင်းကအားသာချက်အားနေချက်တွေကိုတည်ထားဖို့လိုအပ်တယ်ပေါ့နော်ဆိုတော့အဲ့ဒါတွေကိုစပြီးတော့လောက်ထားဖို့လိုအပ်ပါလိမ့်မယ်အလုပ်တစ်ခုသွားလျှောက်တဲ့အခါကျလို့ရှိရင်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးပါဟုတ်ကဲ့ပါဆရာ